င်္ကာမှုတွေအများကြီးရှိပါတယ်မြန်မာနိုင်ငံလိုမျိုးပေါ့လေအခုအများသိကြတဲ့ဒီလူမျိုးစုတွေအားလုံးက135မျိုးတော့ရှိတယ်ဆိုရင်135မျိုးမှာကတော့ယဉ်ကျေးမှုဓလေ့ထုံးစံတွေရှိတယ်အော်ဒီဓလေ့ထုံးစံတွေပေါ်မှာမှီပြီးတော့မျိုးဆက်ပွားကျန်းမာရေးနဲ့ပြတ်သက်တဲ့ပတ်သက်တဲ့ကိစ္စတွေလည်းအများကြီးပဲအဲ့တော့ကျွန်တော်တို့ကျန်းမာရေးဌာနကစာရီဖတ်ပြီးစာထဲမှာပါတဲ့အတိုင်းဒါလုတ်ပါဒါလုတ်ပါဒါလုတ်ပါပြောနေုံနဲ့မရဘူးအဲဒါကြောင့်လည်းဟိုတစ်ခါကကျွန်တော်တင်ပြခဲ့တယ်ကျမ်းမာရေးအတွက်ပေါ့နော်ဒီကျမ်းမှုပညာကိုမြင့်တင်ခြင်းရင်ကျွန်တော်တွေကသက်ဆိုင်ရာဒေသတွေကိုရှိနေတဲ့ဓလေ့တွေယဉ်ကျေးမှုတွေကျမ်းမာရေးဘက်ကတာဝန်ရှိတဲ့လူကလေ့လာပြီးတော့မှကိုက်ညီတဲ့လမ်းညွှန်မှုတွေကူညီမှုတွေပေးဖို့လိုတယ်လို့ကျွန်တော်တင်ပြခဲ့ပါတယ်အဲဥမာအဖြစ်ကျွန်တော်တင်ပြခြင်းမြန်မာပြည်မြောက်ပိုင်းကဒေသတချို့မှာဆိုရင်အိမ်ဘောကိုကိုဝင်ဆောင်တဲ့ရလက်တိတ်တယ်လို့ယူဆတယ်ယူဆတယ်ရှိအဲ့ခါကျတော့ကိုဝင်ဆောင်မိခင်တွေကကျမ်းမာရေးမှာတော့ကျမ်းမာရေးအနေဆုံးကတော့ဒီကျေးလက်ကျမ်းမာရေးဌာနကွယ်လေးတွေပေါ့လေ sub center လို့ခေါ်တယ်အဲ့ဒီမှာအနေဆုံးကသားဘာဆရာမရှိတယ်ဒါပေမဲ့သားဘာဆရာမကနော်ဒီညနေတခုမှသူအပိုင်ရွာငါးရွာနေခုနှစ်ရွာလောက်ပဲရှိတယ်။အဲ့ဒီခါမှာဒီရွာဒီအပြင်ကိုတခြားရွာငယ်လေးတွေလည်းရှိတယ်။အဲ့တော့ကိုဝန်ဆောင်တဲ့တယောက်အနေနဲ့ကိုဝန်ပြချင် sub center ခေါ်တဲ့ကျမ်းမာရေးဌာနကိုရောက်အောင်မသွားဘဲနဲ့ပြလို့မရဘူး။အဲ့တော့အဲ့လိုဖြစ်နေတဲ့ကြောင့်ဒေသရဲ့အယူအဆတွေပုံမှာမူတည်ပြီးတော့ကိုဝန်ဆောင်တဲ့တယောက်ကျမ်းမာရေးဒီတာဝါဆရာမနဲ့ပြချင်မလာနိုင်ဘူးဆိုရင်ဘာလို့ရလဲဆိုတော့သဖြင့်အောက်တို့ဇရက်တို့အဲ့လိုနေရာမှာစုပြီးတော့မှကျမ်းမာရေးကလာပြီးတော့တာဝါဆံမှာကြည့်ပြရတာမျိုးဖြစ်တယ်အဲ့လောက်ထိရှိတော့ကျွန်တော်တို့ကဒါကိုဘယ်လိုဖြေရှင်းရသလဲဆိုလို့ရှိရင်ဒီကျမ်းမာရေးဆရာမတာဝါဆံမှာကနော်သူအစီအစဉ်အတိုင်းသွားမယ်ဆိုရင်သူ့အတွက်လုပ်ငန်းစဉ်ဇရာတပတ်ဆိုရင်မဲ့သူသွားနိုင်မယ့်နေရာတွေအများကြီးရှိတယ်အဲ့တော့သူကိုယ်တိုင်သွားနိုင်တဲ့နေရာကြီးရှိတယ်လို့သူသွားရခက်ခဲတဲ့နေရာလည်းရှိတော့ကျွန်တော်တို့ကကြေးရွာတွေမှာဒီလူလူအနေနဲ့စုပြီးတော့ဒီမြို့ဆက်ဘွားကျမ်းမာရေးကိုကူညီပေးနိုင်တဲ့လူမှုဝန်ထမ်းအဖွဲ့အစည်းတွေစုပြီးတော့ဒီကြေးရွာမှာတဘာဆရာမလာရင်ကိုယ်ဆောင်မိခင်တွေကြည့်ပေးနိုင်မယ့်နေရာလေးတွေဖန်တီးပေးတယ်ပြီးခါသူတို့ကိုဂျိုးပေးတယ်ပို့ပေးတယ်ကျွေးမွေးအစီအစဉ်ပေးစသဖြင့်အဲ့လိုအစီအစဉ်လေးတွေလုပ်ယူရတယ်နောက်ဆုံးဒီဒေသခံတွေကပဲကိုယ်ဟောဆောင်နေမြို့ဆက်ပွားချမ်းမရေးအတွက်စောင့်ကြကြည့်ရှုနိုင်မဲ့နေရာလေးတစ်နေရာကိုသူတို့ကုန်ကြစီနဲ့သူတို့ဆောက်ပြီးတော့စီစဉ်ပေးတာမျိုးလည်းရှိဆိုလိုတာကချမ်းသာခြင်းမချမ်းသာခြင်းနဲ့မဆိုင်ဘူးအယူဆအရသူကအိမ်ပေါ်မှာဒီကိုယ်ဟောဆောင်တက်လာရင်လက်တိတ်တယ်ဆိုပြီးလက်မခံတယ်လည်းရှိဒါမြန်မာပြည်တောင်ပိုင်းစွန်းနေမှာကြောက်ကြတယ်လေတခါအိမ်မှာကိုယ်ဟောဆောင်ခလေးမွေးရင်လက်ကောင်းနေဆိုပြီးတော့နေတာမျိုးလည်းရှိဒီတပြိုင်ပြေထဲမှာပဲဟိုးစွန်းနေတဲ့ပဲစွန်းနေရှိအဲ့လိုပဲချူနေရမှာဆိုလို့ရှိရင်ကိုယ်ဆောင်မွေးဖွားတာကိုဒါမှတ်မှတ်ကြိုးစားကြတဲ့နေရာရှိတယ်။လေရင်လဲလေရင်မှုလို့ကားလဲကားမှုလို့ဒါပေမဲ့ချူနေရမှာကျတော့အဲ့ဒီကားကဒီနိုင်ငံနဲ့မဆိုင်တဲ့ကားဖြစ်နေဒီကားမှမွေးလာခဲ့ရင်ဒီမွေးလာတဲ့ကလေးလေးရဲ့နိုင်ငံသားကိစ္စတွေဒါမျိုးတွေရှုပ်ထွေးတာရအများကြီးရှိပါတယ်။အဲ့တော့ဒီလိုရှုပ်ထွေးတာရအများကြီးပုံမှာဖြည့်ရှင်းနိုင်တဲ့ဒါအဆက်တဲ့ဖြည့်ရှင်းမှုကိုဖြည့်ရှာနိုင်ရင်တော့အလွယ်တကူမျိုးစစ်ပွားချမယ်လို့ငါတို့ဆောင်ရွက်နိုင်တယ်ဒီကေဒီဘက်ကကျွန်တော်တင်ပြခဲ့သလိုပဲဒီတချို့ရွာတွေမှာကြတော့ဒီကလေးတွေကိုအရွယ်ရောက်တာနဲ့ပေးစားလိုက်တယ်အဲ့ခါကျတော့ရွာရဲ့ဓလေ့အရမိဘကပေးစားတာပြောကြတယ်ဒါကမိဘကလည်းပဲသားသမီးတွေကိုမပေးစားသူ့ဘာသာယူရမှာပဲဆိုရင်ထိတ်တိတ်တွေးခေါ်ရလေးလည်းရှိတယ်ဒါကပြီးတော့ကလေးတယောက်မွေးလာရင်အဇက်တစ်ပောက်ထွက်လာတိုင်းမှာအလွတ်လွတ်မဲ့လက်တစ်ဖက်ပါတယ်ဆိုရင်အတွေ့အခေါ်မျိုးကလည်းရှိသေးတယ်။ဒါပေမဲ့အဇက်ပောက်ကစားတယ်လက်ကလွတ်လုံနိုင်တယ်ဆိုရင်အုံနောက်ကညံရင်မပြည့်မီရင်တော့ဒီကလေးရဘဝမှာနိုင်ငံတော်မှာဝန်ထုပ်မှုကိုလည်းဖြစ်နေတယ်။ဒါတွေကိုစဉ်းကျင်မှုအတွက်ကမြေဆက်ပွားကျမ်းမာရေးအလုပ်ငန်းတွေကအများကြီးလုပ်ရတယ်။အဲ့တော့ဒါတိုင်းလားဆိုမဟုတ်ဘူး။မြို့ပြနဲ့ကြီးလက်နဲ့လည်းမတူဘူး။အဲ့တော့ပထမမိန်းကုံးကိုကြီးလိုက်မယ်ဆိုရက်ွက်ထဲမှာမြို့ပြရက်ွက်ထဲမှာရမိရက်ဖရည်ရဲ့အခန်းကဏ္ဍမရှိတော့သလောက်ဖြစ်သွားရင်ဒီမှာရက်ရွာထဲမှာရှိနေ
ဒီကိုမျိုးဆက်ပွားကြမှာခိစ္စဘယ်သူမှအကြံပြုလို့ရမှာမဟုတ်ဘူးဒါဖြင့်ဆရာဆရာမကြီးရဲ့ခန်းကဏ္ဍအားလည်းပဲစာသင်ရုံးကလွယ်ပြီးတော့တခြားဟာတွေအချိန်မပေးနိုင်တော့ဘူးဆိုရင်မြို့ပြမှာဘယ်လိုလုပ်ရတာတော်တော်ခက်ပါတယ်ဒါတောင်မှအခုဆိုလို့ရန်ကုန်လိုမြို့ကြီးပြကြီးတွေမှာပဲကိုဝန်ဆောင်အတွက်ဆေးရုံတွေဆေးကန်းတွေရှိတည်တဲ့အောင်တော့မှလက်တွေတွေရှိနေတဲ့တချို့ဆင်းရဲတာရောက်တ
ဟုတ်သားဘာဆံမာကြီးဝှထုတ်လိုက်တယ်လူငယ်ရဲမှာမင်းကလေးတွေဆိုလို့ရှိရင်သူတို့ရွာမင်းကလေးဆိုဖြစ်ချင်တဲ့ဆန္ဒကသားဘာဆံမာတိတ်ဖြစ်ချင်တယ်သူတို့အမြင်မှာရိုးမော်ဒယ်ပေါ့လေအဲ့တော့ဒါပေမဲ့သားဘာဆံမာကြီးကနေရာတွေကမှာမရှိဘူးနေရာတွေကမှာရှိနေတာလက်တွေရှိသားဘာဆံမာနဲ့လက်တွေကြားထဲမှာကျွန်တော်ကျမ်းမာရေးဌာနကအရန်သားဘာဆံမာကြီးလည်းဝေးပေးထားတာရှိအဲ့တော့အခုကိုပဲနိုင်
ဒီလူတို့ဘောလေကိုယ်တိုင်းပါပြီးတော့ဥဆောင်တဲ့ community operated ဒီမြို့စပ်ဘွားကျမ်းမာရေးလူတို့အခြေပြုလုပ်ငန်းတွေလူတို့ဘိုးဘီလုပ်ငန်းတွေကျွန်တော်လုပ်နိုင်တယ်ရပ်ရပါကြတော့ရတယ်အဲ့တော့ရွာရဲ့ဓလိထုံးစံရတော့ရွာမှာဒီလူကြီးမိပါတွေဟုတ်တယ်ဒီရိုးသေးတုံးမှရှိတယ်နောက်ပြီးတော့ရွာရဲ့လူမှုဖွဲ့စည်းပုံကတိတ်တိတ်ကျက်လက်တယ်မြို့ကြီးပြည်ကြီးတွေမှာကျွန်တော်လူမှုဖွဲ့စည်းပုံ